ဂျာကီမုံတိုင်းရှိန်ချောင်းမြန်မာနိုင်ငံဒေသအများပြားမှာရေကြီးရေလျှံမှုကိုဆိုးရွားဆုံးကြုံတွေ့နေရပြီးတေဆုံးသူ26ဦးထဲမှာရှိလာပြီလို့ရှာဖွေကယ်ဆယ်ရေးဆောင်ရွက်နေသူတွေနဲ့မိသက်သမားတွေစီကနေသိရပါဗျ။စက်တင်ဘာလ9ရက်နေ့ကစပြီးတော့မုံတိုင်းရှိန်ချောင်းဒေသအများပြားမှာမိုးတဲထန်စွာရွာသွန်းခဲ့ပြီးတဲ့နောက်ရှမ်းပြည်နယ်အရှေ့ပိုင်းမှာစက်တင်ဘာလ10ရက်နေ့ကစကရေပေးကြုံတွေ့ခဲ့ရပါဗျ။အိမ်နောက်ကင်းပြည်နယ်မြောက်ရီရှမ်းပြည်နယ်တောင်ပိုင်းကတောင်ပေါ်ဒေသတွေမှာပါရေပေးနဲ့ကြုံတွေ့နေရပါဗျ။မြန်မာနိုင်ငံလေပိုင်းကမန္တလေးတိုင်းပျော်ပွဲရမဲတင်ကြောက်ဆယ်မြစ်သားဒေသတွေအပြင်အာရသိန်းစစ်ကောင်စီခြေဆက်ရာနေပြည်တော်ကဇေယျတီတီပြင်မနာတက်ကုန်းစတဲ့မြို့နယ်တွေမှာစက်တင်ဘာလ17ရက်နေ့ကစပြီးအဆိုးရွားဆုံးရေပီးနဲ့ကြုံတွေ့နေရတယ်လို့ကယ်ဆယ်ရေးသမားတွေကပြောပါတယ်။ရေပီးကြောင့်ရမဲတင်မြို့နယ်မှာတိုက်စုံသူ10ဦးထိရှိလာခဲ့ပြီးတော့လူ30နီးပါးလဲမျောပါပျောက်ဆုံးခဲ့ကြောင်းပျော်ပွဲမြို့နယ်မှာလဲပျောက်ဆုံးနေသူ15ဦးထက်မနည်းရှိနေကြောင်းမြို့ကန်ကယ်ဆယ်ရေးသမားတွေကပြောပြပါတယ်။ပိမိနေတာပေါ့ရေတက်လာတော့အိမ်ထဲမှာပိမိနေတာတို့အဲဒီဘက်မှာမှကြံနေကြတာတို့ဒါမျိုးတွေကိုကျွန်တော်တို့သွားပြောပြရတာနောက်ဆိုအဲ့ဒါမျိုးဖြစ်တာများပါဒီဆယ်နဲ့နီးတဲ့ဆယ်အောက်ရောက်တဲ့ဟာဒီကောင်အောက်ရောက်တဲ့ဟာဒီကတော့နည်းနည်းမြင့်တာပေါ့ကောင်ရောက်တဲ့ဟာဒီဆိုလို့ချင်းအိမ်တော့ကတော်လောက်ထိပြည့်တယ်ဗျကျွန်တော်တို့ကကနဲ့မရှိတဲ့နေရာတွေဆိုလို့ချင်းတော့မားပြီးရှောက်ပြီးလောက်ထိသွားတယ်ဗျသူစုပေါင်းကတော့10ရောက်တော့ရှိတယ်ပြည်ဆုံးသူကအောင်ရတော့ဟိုဒီကျွန်တော်တို့ကြားထားသလောက်ကကြားထားသလောက်ကတော့အနီမှာ30ကျော်လောက်ကြောက်တာပျောက်တယ်လို့ပြောတယ်။ဒါကြောင့်ကြားတာပဲရှိသေးပြန်။တိုက်ချောင်းထရာပါတော့ပါပြီ။နေပြီးတော့ကြိုက်ထူပျော်ဝင်တဲ့ဟိုပုံမျိုးတွေမှာမိုးအသည်းထန်ရွာတာကြောင့်ရေဝင်ရောက်နေမှုကိုကြုံတွေ့နေရကြောင်းအာဏသိစစ်ကောင်စီလက်အောက်ခံသတင်းစာမှာဖော်ပြထားပြီးကယ်ဆယ်ရေးတွေလုပ်နေတယ်လို့ဆိုပါတယ်။လက်တော်ရည်ကြီးမှုဒဏ်ကိုဆွေးအောင်ခံနေရတဲ့ရှမ်းပြည်နယ်၊ကရင်ပြည်နယ်နဲ့တခြားဒေသတွေရဲ့အခြေအနေတွေကိုတော့ဖော်ပြထားတာတော့မရှိပါဘူး။စက်တင်ဘာ9ရက်မတိုင်ခင်ကတည်းကလည်းမုံတိုင်းရှိချောင်းရည်ကြီးရှမ်းမှုတွေဖြစ်လာနိုင်တဲ့အခြေအနေတွေကြိုတင်ကာကွယ်ရမှာတွေကိုလည်းထုတ်ပြန်သတိပေးခဲ့တာတော့မရှိပါဘူး။ပြည်မနာမြို့နာကမကြီးကန်ဆယ်ကျိုးသွားပြီးတဲ့နောက်နေပြည်တော်နယ်မြေကမြို့နယ်တွေမှာရေဘေးကိုဆူဆူရွာကြုံနေရပြီးအခုလိုမိုးစက်တိုက်ရွာနိုင်တဲ့အခြေအနေတွေပေါ်မှာကြိုတင်ကာကွယ်ဖို့တတိမပေးခဲ့တဲ့စစ်ကောင်စီကြောင့်နေအားများပြားမှာရေပေးကြုံတွေ့နေရတာလို့ပြင်မနာမျိုးကံမျိုးသမီးတူကပြောပါတယ်ဒီညာလို့ပေါ်လူတွေဖောက်ရောက်တာပေါ့။မားကတော်တော်ရှင်နေရဆူတဲ့လူတွေတော်တော်ဖောက်ရောက်ကြတယ်။ဆွဲနှွားရီဆိုပုံတဲ့ပေပဲဆွဲနှွားရီပုံတဲ့ဆွဲစံနေပုံတဲ့ပေါ့။ဟုတ်။ Rider Boy ပဲကညာတွေ့ရင်။ကဲဆိုင်မလာသေးပါဘူးရှင်။ဆိုင်နေလဲဂုံပါဂုံပါရှင်။အကိုတွေလဲတက်နိုင်တယ်လို့တော့ဒီ။ဆိုရတဲ့ရေပေးအန်ရယ်ကိုစစ်ကောင်စီကကြိုတင်သတိပေးမှုမလုပ်ခဲ့တာကြောင့်သူတို့အခြေဆက်ရာနေပြည်တော်နေမြေတွေကပြင်မနာတက်ကုန်းနဲ့ဆရာတီတီမြို့နယ်တွေမှာလူကြီးထောင်နဲ့ချီပြီးရေကြီးနှိမ့်မှုကိုကြုံတွေ့နေရကပိမိနေသူတွေလည်းအများပြားရှိတယ်လို့ကယ်ဆယ်ရေးသမားတွေကပြောပါတယ်တက်ကုန်းမြို့မှာလည်းကလင်းငယ်နှစ်ဦးပါဝင်တေဆုံးသူ73ဦးထက်မနည်းရှိလာပြီဖြစ်ပြီးတော့ဘရင်တော်ရက်ကွက်နဲ့မကြီးပင်ရွာတို့မှာရေပေးကြောင့်တေဆုံးသူ73ဦးနီးပါးရှိတယ်လို့ကယ်ဆယ်ရေးသမားတွေကပြောပါတယ်တက်ကုန်းမြို့နယ်ထဲမှာရေစီးအရန်တန်နေတာကြောင့်ပိမိနေသူတွေကိုမြင်နေရပေမဲ့သွားကယ်ဖို့အခက်အခဲကြုံတွေ့နေရကြောင်းဂျိုင်ဝမ်လို့ဖြစ်နေတဲ့တက်ကုန်းမြို့နေရာအများပြားဟာလည်းရေပြင်ကျဲကြီးဖြစ်နေတယ်လို့လဲရှာဖွေကယ်ဆယ်လုပ်နေတဲ့ပရာဟိတသမားတူကပြောပါတယ်အဆိုအရဆုံးကြုံတွေ့နေရတဲ့ရေပေးအနေကဘလို့ရှိနေတယ်လဲဆိုတာကိုသူပြောပြတာကအဲ့ဒီဘုမဆညာဆညာရေတမနဲ့ရေဆညာရေတမနဲ့ရေသမင်မသားဘူးကလေးပုစိနတော်ဒီ၃လနှစ်ကစားသမင်မသားဘူးသမင်ပေါ်မှာနေနေရတာဟုတ်ကဲ့အခုဒုက္ခတွေကအတိုးအဝါတွေကွာသိလားအဲ့ကျွန်တော်သွားကြည့်တဲ့လူတွေကလည်းရည်စည်းတန်တော့သွားဘူးမှမကြေရဘူးအဲ့ကြဲမဲ့နေရကဓာတ်တိုင်အများဆုံးရှိတဲ့တိုင်ကွာဓာတ်တိုင်တဲ့တိုင်မရှိတဲ့နေရလေးကိုရည်စည်းတန်တော့ဘူးမှသွားလို့ပြအောင်ဘုံမျိုးကဘယ်လိုဖြစ်တယ်ဆိုရုပ်ဖတ်ဖြစ်တယ်ဂျိုင်ဝင်းဖြစ်အဲ့လိုဂျိုင်ဝင်းရုပ်ဖတ်ပုံစံဖြစ်တော့အခုရေတွေကဒီမှလာသူ့အိုက်တာအိမ်ညောတယ်ကျွန်တော်တို့ဆိုတာအရက်ကွက်ထဲရက်ကွက်ဒူးနေစိတ်တဲ့ရက်ကွက်ထဲတော့ရေတိတာအတန်တော့အကုန်အိမ်ပြိုတဲ့အိမ်တွေကကျွန်တော်ထင်10လုံးလောက်ရှိလိမ့်မယ်ပျော်ပွင့်မြို့နယ်ထဲမှာလည်းရေကြီးရေရှမ်းမှုတွေအတွင်15ဦးမျိုးပါပျောက်ဆုံးသွားပြီးတော့မြို့ပေါ်ရက်ကွက်5ခုမှာပါရေပေးတံခံနေရကကယ်ဆယ်ရေးစခန်း17ခုဖွင့်ထားတယ်လို့ကုညီကယ်ဆယ်နေသူတွေကပြောပါတယ်
မန္တလေးတိုင်းကဝမ်တွင်ကြောက်ဆယ်မြို့နယ်တွေမှာလည်းရေကြီးနှင်းမြုပ်မှုကိုကြုံတွေ့နေရသလိုပဲခူးတိုင်းတောင်ကုန်းမြို့နယ်တွေမှာလည်းစစ်တောင်းမြေကြီးမြင့်တက်တာကြောင့်မြေကန်ပြီးတစ်လျှောက်ကကြေးရွာတွေမှာရေဘေးနဲ့ကြုံနေရဆဲဖြစ်ပါတယ်။ဒီကနေ့စက်တင်ဘာလ12ရက်နေ့မှာတော့ယာကီမုံနိုင်ရဲ့ကျွင်းကျန်တဲ့လေပွေလိုင်းတွေဟာချင်းပြည်နယ်နဲ့ရခိုင်ပြည်နယ်ဆက်ကိုရောက်နေပြီးမကွေးတိုင်းချင်းပြည်နယ်တောင်ပိုင်းနဲ့ရခိုင်ပြည်နယ်မြောက်ပိုင်းတွေမှာသာမိုးလွန်များနိုင်တော့မယ်လို့မိုးလေဝသပညာရှင်ဦးဝင်းနိုင်ကလူမှုကွန်ရက်မှာရေးသားဖော်ပြထားပါတယ်။နေပြည်တော်ဝင်းကျင်ဒေသတွေမှာတော့စစ်တောင်းမြေတက်နေတာကြောင့်ရေပြန့်ကျတာတွေနှောင့်နှေးနိုင်တယ်လို့လည်းသူကဆိုထားပါတယ်ခင်ဗျာ။